မင်္ဂလာပါရှင်။ရွှေခုံရဲ့ပြီးတူတံပြံကြားချင်းအစီအစဉ်မှအနော်ခွန်ဆက်လိုက်ပါရ ேன் ။ညီမလေးကြီးဒီဘက်အမတို့ရဲ့ပြီးတူတံပြံကြားချင်းအစီအစဉ်လေးပြန်လဲရောက်ရှိလာပြီနော်။ဒီတော့ပထမဦးဆုံးအနေနဲ့အမနဲ့တမရှိတဲ့ရေမွှေးစာလေးကိုအရင်ဖက်ပြပေးလိုက်မယ်နော်။ဟုတ်ကဲ့။သူ့ပေးပို့လာတာကတော့ရွှေပီတာမျိုးနဲ့အမတ်ချောက်ရက်ွက်ရှိရွှေညောင်မောင်စေးဟာရက်ွက်အတွင်ရှိပြီးတူများအတွက်အာကိုအာထားပြပြသည့်တရားမဝင်စေးတစ်ခုဖြစ်တဲ့အတွက်စေးကိုဖြတ်တော့လက်တလုံးမှာ TMO နဲ့ရောင်းနေရတဲ့အတွက်အတီးစေးဖြစ်ပြောင်းလဲပေးပါရန် သက်ဆိုင်ရာတာဝန်ရှိသူများအားတင်ပြအပ်ပါရဲဆိုပြီးတော့ခြေပြာသူများမြို့မှာနေထိုင်သူတူအူကအမအားရွှေရံကိုရှင်ဖွင့်လာပါတယ်ညီမလေး။ကဲဒီတော့ညီမလေးလက်ထဲမှာရှိရဲနောက်ထပ်ဆောင်ကိုလည်းဖပြပြပြပါအောင်နော်။ညီမလေးလက်ထဲမှာရှိရဲနောက်ထပ်ဆောင်ကတော့လဲကူးမြို့နယ်နေခီးသွားပြည်သူတူအူကပြပိုးထားတာပဲဖြစ်ပါရဲ။သူကတော့ဘကိုးလဲကူးရံကုန်ကားစီနေသူဖြစ်ပြီးအခုတော့လောကကားစီရတာတိတ်အစင်မပြေဘူး။ကားဆောင်ရတာကြားတဲ့အတွက်အချင်းနဲ့အလုတ်လို့ရတော့ကားခိတ်တွေမှာပဲအချင်းကုန်ပြီးအလုတ်ချင်းတွေနောက်ကြတာပေါ့။ကြာတော့လဲကားဆောင်ရတာစိတ်ပင်ပန်းလာတယ်။ အဲ့ဒါကြောင့်မို့ဘကိုးလဲကူရန်ကုန်နေမှာပါကားစီရအများလိုက်ရင်ကားဆောင်ရအဆင်ပြေမှာပါလို့သူကပြောကြားထားတာပဲဖြစ်ပါတယ်ဟုတ်ကဲ့သူကတော့ဘကိုးလဲကူရန်ကုန်ကိုကားစီပြီးအလုတ်လုပ်နေရတဲ့သူဖြစ်တယ်ပေါ့နော်နောက်ပြီးသူစီးတဲ့ကားကအခုတလောကားဆောင်ရကြတော့အလို့ချင်းလေးနောက်ကြတယ်ပေါ့နော်အဲ့ဒါကြောင့်မို့လို့ဒီဘကိုးလဲကူရန်ကုန်ကိုကားစီရများများလာလို့ရှိရင်တော့အဆင်ပြေမယ်လို့ထင်ပါတယ်ဟုတ်ကဲ့ပါအမစီမရှိရင်နောက်ထပ်ဆောင်ကိုလည်းဖျားပြပေးပါအောင်အမစီကိုနောက်ထပ်ပေးပို့လာတဲ့ဆားတဆောင်ကတော့ တိုးတေးမျိုးနဲ့အုံမင်စုကျေးရွာတွင်မြို့မဈေးနှင့်အိုးဖို့ဈေးနှစ်ခုရှိပြီးအများပိုင်လမ်းမပေါ်မှာဈေးတဲများနဲ့ပြည့်နေကြောင်းဈေးဝယ်တဲ့အခါကုန်စည်နှံ့ရှိနဝရေအထက်လန်းနဲ့အောက်လန်းမှာဈေးတဲတွေကလမ်းမပေါ်ထ í ဈေးပန်းခင်းကြကြောင်းစိုက်ကဆိုင်ငယ်ကယ်ရီများကလည်းလမ်းလယ်ကောင်တွင်ရပ်ပြီးကုန်တင်ကုန်ချဆောင်ရနေကြကြောင်းတို့ဖြစ်ပါ၍နဝရေအထက်လန်းနဲ့အောက်လန်းမှာဈေးတဲများစီကန်းတကြရောင်းဝယ်ရန်နဲ့ရှင်များလည်းစီကန်းတကြဆောင်ရစေလိုကြောင်းကို ကွန်တိန်နျို့နဲ့အုံးမင်စုကြေးရွာမှာနေထိုင်တဲ့ပြည်သူတအူးကနေပြီးတော့အမအားရွှေရံကိုဝေရှင်းဖွင့်လာပါတယ်ညီမလေးရေဒီစားမှာဆိုလို့ရှိရင်ဈေးတွေတွေကအများသူငါသွာလာနေတယ်ဒီလမ်းမပေါ်တွေအထီကိုဈေးပန်းတွေခင်းပြီးတော့တက်ရောက်တဲ့အခါကျတော့လမ်းသွန်းလန်းလာတွေအတွက်ကလမ်းကကျင်းပြီးတော့သွာရလိုက်ရအဆင်မပြေဖြစ်တာပေါ့နော်နောက်ပြီးတော့လေဒီဆိုက်ကားတွေဆိုင်ကယ်ကယ်ရီတွေကဆိုလို့ရှိရင်ဒီလမ်းဘေးမှာချမရက်ပဲနဲ့သူတို့ကလမ်းလဲကောင်မှာရက်ပြီးတော့ကုန်တင်ကုန်ချတွေဒီလှုပ်ဆောင်နေတဲ့အတွက်ကြောင့်မို့လို့ပေါ့နော်ဒီလမ်းသွန်းလန်းလာတွေက ေမလို့မကင်းနေဝင်တိုင်းမိတဲ့အခါမျိုးတွေလည်းရှိရင်ရှိမှာပေါ့နော်ဒါကြောင့်မို့လို့ဒီတက်ဆိုင်ရတာဝန်ရှိသူတွေကနေပြီးတော့ဒီတေတေကြာကြာလေးနေစီးသီးကြက်မဲဆောင်းရက်ပေးလိုက်မယ်ဆိုလို့ရှိရင်တန့်ရှင်းတည့်ရပြီတော့တာယာလှပတဲ့ဈေးတကူဖြစ်လာလိမ့်မယ်လို့အမအနေနဲ့ယုံကြည်ပါတယ်ညီမလေးဟုတ်ကဲ့ဟုတ်ပါပြီညီမလေးလက်ထဲမှာရှိရင်နောက်ထပ်သံဆောင်လေးဖတ်ပြပေးပါဦးနော်ညီမလေးလက်ထဲမှာရှိရင်နောက်ထပ်စားတဲ့ဆောင်းကတော့ထန်းတပင်မျိုးနဲ့နေပြီးသူတူကပြေပိုထားရပဲဖြစ်ပါတယ်ထန်းတပင်မျိုးနဲ့အမတ်၃ရွက်ခွဲ့ရှိအခြေခံပညာမူလတန်းအကြောင်းရှိမျက်နှာစာဟာမြေသားနေနေတဲ့အတွက် နစ်စင်မိုးတွင်ပိုင်းတို့ရောက်ပါကရေမြုံလျက်ရှိကြောင်းအမတ်သုံးယောက်ကအဥချွေးမူအဖွဲမှာရက်ကွက်အတွင်ရှိမိုးတွင်ပိုင်းတွင်ចောင်းရှိမျက်နှာစာမှာရေမြုံနေတဲ့အတွက်ကလေးငယ်များသွေးလုံးတော်ခွေရောကဖြစ်ပွားနိုင်ခြင်းများပြီးတော့ចောင်းရှိမျက်နှာစာကိုចောင်းလန့်ဖြင့်တပြေးညီစေရန်မြေကြီးဖွေရအလိုအចောင်းကိုပြောကြားထားပေးဖြစ်ပါတယ်မယ်ဟုတ်ပါပြီတီဆာကတော့အထက်တပင်မျိုးနဲ့အမတ်သုံးယောက်မှာရှိတဲ့အခြေခံပညာမူလတန်းကျောင်းဟာဆိုရင်ចောင်းရှိမျက်နှာစာကမြေသားနေနေတဲ့အတွက်မိုးတွင်ရောက်လို့ရှိရင်အမြဲတမ်းရေမြုံနေတော့ ကလေးငယ်ရယ်နဲ့ကြောင်းတက်နေရဲ့ကြောင်းသားကြောင်းသူတွေတွေးလူတုတ်ခွေယောဂဖြစ်ပွားနိုင်ခြင်းအများပြီးတော့အ年齢ရှိတဲ့အတွက်ကြောင့်မို့လို့ကြောင်းရှိမိန်းနာဆောင်ကိုအမြန်ဆုံးပြုပြင်ရန်လိုအပ်တဲ့အကြောင်းကိုပြောကြားထားပါတယ်အမစီမရှိရဲ့နောက်ဆုံးဆားဆောင်ကိုလည်းဖပြပြပေးပါဦးဟုတ်ပါပြီညီမလေးကြီးအမစီမရောက်နေတယ်နောက်ဆုံးဆားတဆောင်ကတော့သုံးခွားမျိုးညောင်မင်ခင်းနှဲချေးရွာနေထိုင်သူတူကစိတ်မွေးမြူရေးလုပ်ကင်သူတူဖြစ်ကြအောင်အခုအခါအလှမင်္ဂလာဆောင်ပွဲလမ်းသဘင်များမရှိတာကြောင့်စိတ်လာဝဲသူများမရှိကြအောင် စက်ကောင်ကြီး90ကြော်ရှိပြီးရမထွက်တာကြောင့်အစာဆရေိတ်မတက်နိုင်တော့ကြောင်းအလောက်ကောင်များအဆင်မပြေ၍ရွာအနီးနာတွင်ဆက်ယုံတစ်ခုခုရှိမယ်ဆိုရင်တာသမိများအလောက်ရပြီးဝင်ဝေရနိုင်တာကြောင့်ဆက်ယုံအလောက်ယုံလေးတစ်ခုခုတိောက်ပေးစေခြင်းကြောင်းကိုရှင်ဖွင့်လာတာပဲဖြစ်ပါတယ်ညီမလေးကြီးဟုတ်ကဲ့ဒီတော့ဒီစားမှဆိုရင်ညီမလေးကြီးဒီပြီးခဲ့တဲ့နှစ်ကဆိုလို့ရှိရင်ကိုဗစ်ရောဂါရောဒီနိုင်ငံရေးမတည်ငြိမ်တာရောဗောနော်ဒီလိုမျိုးတွေရှိတဲ့အတွက်ကြောင့်မို့လို့ ဒီလူတော်တော်များများကစီးပွားရေးတွေရပ်တန့်ပြီးတော့စားဝတ်နေရေးတွေအဆင်မပြေဖြစ်ကြရတယ်ပေါ့နော်။ဒီအလှမင်္ဂလာဆောင်ပွဲလမ်းသဘင်တွေဆိုလို့ရှိရင်လဲဟိုမရှိသလောက်ကိုဖြစ်သွားတာပေါ့နော်။ဒီလိုမျိုးဖြစ်တဲ့အတွက်ကြောင့်မို့လို့ဒီလိုအလှပွဲတွေညာလဲမရှိတော့မွေးမြူရလောက်နိုင်တဲ့သူတွေအနေနဲ့ကသူတို့ကအကောင့်ရေးတွေများပြီးတော့ရောင်းမထွက်ဘူးပေါ့နော်။အကောင့်ရေးများပြီးတော့ရောင်းမထွက်ဘူး။ဒီလိုရောင်းမထွက်တဲ့အပြင်ကိုပေါ့နော်သူတို့ကအစာစီတွေလဲသူတို့ကမတက်နိုင်တော့ဘူး။သူတို့ယွာမှာဆိုလို့ရှိရင်လဲအမအနေနဲ့ထင်တာကတော့ဒီဆက်ရုံတွေပါပြီးမရှိဘူးလို့ထင်မိတာပေါ့နော်။ဒါကြောင့်မို့လို့ သူတို့ရွာမှာဒီဆက်ရုံသို့မဟုတ်ဒီအလို့ရုံတခုခုဒါရှိမယ်ဆိုလို့ရှိရင်သူတို့ရဲ့တားသမီးလေးတွေကလည်းအလို့ရပြီးတော့ဝင်ဝင်လဲရနိုင်တာကြမှာလို့ဘောနော်ဒီသူတို့ရွာမှာရှိတဲ့ရွာသူရွာသားတော်တော်များများကစီးပွားရေးတွေပြန်ပြီးတော့ပြေလည်ပြီးတော့음ပုံမှန်လေးတွေပေါ့နော်ပြန်ဖြစ်သွားနိုင်မယ်လို့အမနေတော့မြင်မိပါတယ်ညီမကြီးဟုတ်ကဲ့အမဟုတ်ပါပြီဒီတော့အမတို့ညီမနှမနေ့ဆလုံးကလည်းရင်းွင့်စားလေးတွေဖတ်ပြပြီးပြီးဆိုတော့ဒီအစီအစဉ်မှာပါဝင်ပြီးတော့ရင်းွင့်စင်သူတွေနေနေဘယ်လိုဆက်သွယ်ပြီးပြောပြရမှာစောတာကိုလည်းညီမကြီးရပြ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 ပေါ့နော် ညီမတို့စီစဉ်မှာပါဝင်နိုင်မှုအတွက်ရွှေငွေမေးလိပ်စာဖြစ်တဲ့ shweangon2021@gmail.com နဲ့ Viber ဖုန်းနံပါတ်ဖြစ်တဲ့399369662ကိုဆက်သွင်းပြီးအင်ဖွင့်နိုင်ပါရဲ့ရှင်။ဒါဆိုမိဘပြည်သူများအနေနဲ့ညီမတို့ရဲ့ပြည်သူ့တံပြကြားချင်းစီစဉ်မှာပါဝင်ကြဖို့ဖိတ်ခေါ်အပ်ပါတယ်ရှင်။